အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းနေစောရဲ့တပတ်စာဒုက္ခကြေဝင်တဲတော်ပေရင်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းတင်က channel ကို subscribe မနေရဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးတော့ကြပါအောင်ခင်ဗျာအားလုံးတော့ချစ်မေးစေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတင်က channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ဆရာကြီးဟိန်းနေစောရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာဒါတနင်္ဂနွေသားသမီးတွေအတွက်ကြားတဲ့ကံကြမ္မာကပ်ပြားဖြစ်ပါတယ်။အဲဒါကြတော့ခွဲပလား10လုံးတဲ့နမိတ်ဖြစ်ပါတယ်နော်။ခွဲပလား10လုံးနမိတ်ပေါ့။ခွဲပလား10လုံးမှာကြတော့ဒီမှာကောင်းကင်မှာတက်တန့်နေပေါ်တာပေါ့နော်။တက်တန့်ပေါ်မှာခွဲပလား10လုံးဟာအစီအကြီးဖြစ်နေတာပေါ့။အောက်မှာကြတော့မိသားစုဝင်တွေအားလုံးဟာပျော်ရွှင်နေတာပေါ့နော်။သူတို့လိုချင်တာကိုရလို့ပျော်ရွှင်နေတဲ့နမိတ်ဖြစ်တယ်၊ကာခုံနေတဲ့နမိတ်ဖြစ်တယ်၊အောင်ပွဲခံနေတဲ့သင်္ကေတနမိတ်ဖြစ်တယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေအတွက်ကံကြမ္မာနမိတ်ကတော့အင်မတန်မှကောင်းတယ်လို့ပြောမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေကဒီကတော့မှလိုချင်တာရမယ်အချိန်လို့တောင်ပြောမယ်ဆိုရင်ပြောလို့ရတာပေါ့အဲ့တော့မိမိတို့ရဲ့အလောက်ကိုင်းတွေအကြံစီတွေစိတ်ကူးတွေအောင်မြင်မဲ့ကံတာမျိုးရှိတယ်စိတ်ချမ်းသာပျော်ရွှင်ရမယ်ကံတာမျိုးရှိတယ်အဲ့တော့ကိုကဘာတွေမျှော်လင့်ထားလဲတနင်္ဂနွေသားသမီးတွေကကိုကအလုပ်တွေမျှော်လင့်ထားတယ်ဆိုရင်အလုပ်တွေရလာတတ်တယ်နော်တရင်ကောင်းတွေကြားဖို့စောင့်ဆိုင်းနေတဲ့သူတွေဆိုရင်တရင်ကောင်းတွေကြားတတ်တယ်နော်မိသားစုနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။မိသားစုတွေပေါင်းစည်းဖို့ကိစ္စ၊မိသားစုတွေဆေးသက်ကြောင်းလမ်းဖို့ကိစ္စတွေ၊မိသားစုတန်းအနေပြီးတော့အကူအညီပံ့ပိုးရဖို့အတွက်ကြိုးစားအားထုတ်နေတဲ့ကိစ္စတွေမှာဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်တစ်ခုကတနင်္ဂနွေသားသမီးတွေအတွက်လိုချင်တာရမယ့်အချိန်ဖြစ်တယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေရဲ့ကံတရားမှာအသက်ကဘာလဲဆိုတော့မျှော်လင့်ခြင်းဖြစ်ပါတယ်။တနင်္ဂနွေသားသမီးတွေရဲ့အသက်ဒီမျှော်လင့်ခြင်းဒီတနင်္ဂနွေသားသမီးတွေရဲ့အသက်ဖြစ်ပါတယ်။နော်တနင်္ဂနွေသားသမီးတွေကဒီကလာမှာဘာလို့လဲဆိုတော့မျောလင်းချက်လို့ပါတယ်။မျောလင်းချက်ရှိရင်ရှိသလောက်အောင်မြင်မှုရတတ်တယ်။မျောလင်းချက်ကြီးရင်ကြီးသလောက်တိုးတက်မှုအောင်မြင်မှုရတတ်တယ်။စိတ်ချမ်းသာမှုတွေရတတ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေကဒီကလာမှာအရေးကြီးဆုံးကိစ္စကတော့မျောလင်းချက်ကြီးကြီးမားမားထားပါ။နော်ကိုလိုချင်တဲ့အရာကိုရမယ်လို့သာစိတ်ကူးပါပုံဖော်ပါ။နော်တက်တန်ပေါ်မှာရွှေကလတ်တွေရောက်ရှိလာတဲ့ကံကြမ္မာနမိတ်ကြာနေပါတယ်။နောက်တနင်္ဂနွေသားသမီးတွေကမျောလင်းချက်ကြီးကြီးမားမားထားပါဒီဝကြကြီးမှန်းချက်တွေတည်တည်မမထားပါမရဘူးဆိုတာမရှိဘူးမဖြစ်နိုင်ဘူးဆိုတာမဖြစ်ဘူးဆိုတော့စိတ်ထဲမှာလုံးဝဆုံးဖြတ်ချက်ချထားပါလို့တောင်ပြောမယ်ဆိုရင်ပြောလို့ရတယ်ကံကြမ္မာနမိတ်ဖြစ်ပါတယ်။နောက်မိသားစုကံဓာတွေမှာဆိုရင် तू ကမိသားစုတွေအတူတကွာပျော်ရွှင်ကခုန်နေတဲ့သင်္ကေတနမိတ်ဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေကမိသားစုနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။မိသားစုနဲ့ပတ်သက်ပြီးတော့အလူအတန်းကိစ္စတွေတိုင်းကြဝိုင်းကြတဲ့ကိစ္စတွေစူပေါင်းညီညာအောင်ကြောင်ပြဖို့ကြိုးစားအထုတ်နေတဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ကိုမိသားစုဝင်တွေစီကနေပြီးတော့တရင်ကောင်းကြားဖို့အတွက်စောင့်ဆိုင်းနေတဲ့ကိစ္စတွေဆိုရင်အဆင်ပြေမှာပေါ့နော်။နောက်တရင်ကလေးသားသမီးတွေရဲ့စီးပွားရေးနဲ့ငွေကြေးကံကြမ္မာကြီးရွှေကလတ်တွေဟာစီးပွားရေးကောင်းတာကိုညွှန်ပြတယ်။ရွှေကလတ်တွေဟာစီးပွားဥစ္စာငွေကြေးဥစ္စာဒဏ္ဍာရီအဆင်ပြေခြင်းတွေကိုညွှန်ပြပါ။အဲ့တော့တရင်ကလေးသားသမီးတွေရဲ့ငွေကြေးကံစားတာအနေအထားပြောပါဆိုရင်လည်းအင်မတန်မှကောင်းတာပေါ့။ကောင်းလို့ပဲဒီမှာမိသားစုတွေပျော်ရွှင်နေကြတာပေါ့။ကောင်းလို့ပဲမိသားစုတွေကခုံနေကြတာပေါ့နော်။နောက်တနင်္ဂနွေသားသမီးတွေထဲမှာကိုသားသမီးကိုပေါ့နော်။အဲနိုင်ငံသားမှာကြောင်းထားမယ်ကိုသားသမီးကိုဘလို့ဖြစ်အောင်မြေတောင်မြောက်ပေးမယ်စသဖြင့်ရည်ဝဲထားတဲ့ရည်မှန်းထားတဲ့တနင်္ဂနွေသားသမီးတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရမယ်အခြေအနေမျိုးဖြစ်ပါတယ်။ဒါကျမ်းမာရေးနမိတ်ဆိုရင်လည်းဒီနမိတ်ကကျမ်းမာရေးကောင်းနေတာပေါ့နော်။ကျမ်းမာရေးကောင်းလို့ပဲပျော်ရွှင်ကခုံနေကြတာပေါ့။ကျမ်းမာရေးမကောင်းဆိုရင်ဒုနဲ့မျက်ရည်တုပ်နေရမှာပေါ့နော်။ဒါတနင်္ဂနွေသားသမီးတွေရဲ့ကျမ်းမာရေးကောင်းတယ်။နောက်ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စနောက်အင်ဗရန်ကောင်းပါဒီနမိတ်ကတနင်္ဂနွေသားသမီးတွေရဲ့အခြေရေအိမ်တော်ရေးနဲ့ပတ်သက်ပြီးတော့ဆိုရင်လည်းစိတ်ချမ်းသာရခြင်းပျော်ရွှင်ရခြင်းပူပေါင်းရခြင်းအဲ့တော့မင်္ဂလာဆောင်မဲ့သူတွေဆေးရကြောင်းလာမဲ့သူတွေအတွက်လည်းဒီပထမတရင်ကောင်းကြားတတ်တဲ့အခြေအနေမျိုးဖြစ်တတ်ပါလေနော်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်စိုးမိုးနေတဲ့ကံတရားအရာဒီနမိတ်ထဲမှာဆိုရင်စိတ်ချမ်းသာရခြင်းတွေစိတ်ပျော်ရွှင်ရခြင်းတွေကံကောင်းခြင်းတွေအောင်မြင်ခြင်းတွေမိသားစုစီးလုံးညီညွတ်စွာနဲ့ပူပေါင်းဆောင်ရွက်ရခြင်းတွေပါတဲ့နမိတ်ဖြစ်ပါလေနော်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒါအင်မတန်မှနမိတ်ကောင်းတာပေါ့အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အပြာရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်။နောက်ထီထိုးတာတွေကံသမဲထိုးတာတွေကိုဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်6ဇာ5ဆုံးတို့5ဇာ6ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်ကြဏံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေကပ်လူပူဇော်ပြီးတော့ဆုတောင်းပါ။အဲတောက်ကြဏံဆိုတော့ဘာရှိလဲ။သပြေပန်းတို့နော်။နောက်တကြားတို့တတိတို့တစ်တော်သီးတို့တခုမဟုတ်တခုပေါ့နော်အစဉ်ပြေတဲ့ဟာတူလို့ရပါ
Adanya kalau dah demi dia tu, di kalau mah, ye jira lengan tau nari lom esok ye, tau jangan ini ni, jadab ini ni kau mah, tau jangan ini jadab ini ni malu ba, jua tua down naru, kiri tua daru, sahdi bi mana, ye jira lengan tau nari lom esok ye, tau jangan ini ni, jadab ini dia, kau zoom cepat, jauh adanya kalau dah demi dia, ada di nyolin jam cepat, no, adanya kalau dah demi dia, nyolin jam jadi mama thapa, iya jadi mama jadi mama thapa, maya naik sura ya, macam naik sura ya, masih ulu down. Sehingga dua dua tahaya me acing kala cepat. Kalau siwa ini lengan tahun hari lalu mesuhi, tuh lupa, no? Jeneng le dah beri ya, tuh lupa. Kalau mula ni le ya, ya le nama cepat. Kalau baru mula ni le, alu tuh ni alu ya dah dapo. Siwa uza ayam we, muije, ayam bo, cayam bo, kayam bo. Kalau kau mula ni dah le kita lima, tuh tu jadi awam ni nanya acing cepat, no? Kalau hari acing kala mah, jeneng le dah beri ya, ada ka mula ni cepat dua, mula ni jadi mama thapa, jiwa jadi mana jadi mama thapi do. Naya deh, jodoh atau mem, cahaya mesuhin, ikan muka awamimu yada panen, no? Kalau dengan orang ramai mian, nasi doang ye, gula, nara nasi doang ni, nasi goye, gula, nara nasi doang ni, jepara kalau macam tu jua mem, kerja masuk kau mian tu, duka je pun teror nampi pajak begina, cepat panen, no? Lo teror ke, kena ke mau bau, dekat he beri ni kau bau, no? Lo dekat he hari tu lupa, cedah lupa kau bira, cedah lupa pajak bira le, mau bau, kalau kena ke hari lupa. No, jadi tu no, nama ipa bi maaf cepat le no. Jadi lah video, jadi lah dadmi ni ada, kan jema pajak bi bami, jadi lah dadmi ni ada le, tera culai bami. Jadi jadi lah dadmi ni ada, jalan le, tera nama ipa cepat le, eri nama ika, ban nama ika, mau saya nama ipa no, mau saya kaccha ban, mau saya adro, nyale saya, mau wiza, mau saya bo. Lalu luaru, anu anu lude, kan jema nama ipa cepat le, luaru anu do, anu benam cia. Kalau gue kita kahwin jom esok ini, daniel ada admi dia surprise je deh, kan dia amju bawa, no surprise lah. Lewa memang ni yari cila lah. Kalau di ni dia, yaudah ya tapi do, kau kan yang ane cila deh, kan zaman ni cipa. Nah tuh apa di ni dia, bahari ni pada leh tu, kiri ni pada leh, ni pada. Nama ni dia, desa soya leh tu raga. Aku kita kahwin jom esok ini, bau bau je nale tu. Tadi tu ane lemba jitu orang juli, cuma ada deh tinggal apa cipa. Kalau daniel ada admi dia, di kalau mah. Yaudah ya, memang lima ni, kau kangen kanek tapi doh, alu deh jadu alu. Yaudah ya, memang lima ni, siapa aje deh, asing jadu alu. Yaudah ya, memang lima ni, jadi aji dengan gue deh, cajam mau jadu alu. Alam yaudah, cuma ada deh tinggal apa cepat. Nah, cemai ni pada ni, jadi lah dah demi dia, no, dua alu, cirau alu, cirau kai alu, alam yaudah deh, cerita apa. Kami abad dah gue zawa, no, tapi macamau, daria, odam deh, sedo dia, setau dia, malu benih ramah, jadu ada apa. Nah, jadi lah dah demi dia, mau wajib dah tu le, nampi cari tu le. Bahasa ini pada le, kiri le, tua ada apa, no? Bengali pergi. Bahasa ini pada le, kiri le, tua ada le. Adik dia ni pada le, kiri le, tua ada le. Tiap ni dia, gadis ke objek dia, sajau dah le, lemah ye tu la le. Kau semua, cuma ada le, tinggal amyo cerita apa. Nah, jadi lah dah demi dia tu le, di kalama, no, kiri le le aja ni tu. Nengenya ni pada le, kiri kiri tu le, tu tu jadi awam ni ada tinggal amyo cerita apa. Nampi bah kiri tu abu. Jodoh ni le, atau ni le, jadi lah dah demi le tu, entah tu jadi awam yang muzia dapat. Nah, wenah lalu lalu ni le, jadi lah dah demi le, kaum ni lalu lalu ni le, jadi lah dah demi le tu ini le. No, jadi yang ni jadi apa, jangan suruh ramu le le, cuma ada le, kau no jangan suruh cipta dapat, kau ni jangan suruh cipta dapat, asim dia jangan suruh cipta dapat, no. Ini, tenggali pergi. Nah, jadi lah dah demi le tu, cara nama ibu no. Nah, dengan ada demi itu, kaum mama baca lihat tu, infinity itu ada sesi balik, infinity itu, infinity ya, ada beberapa balik tu, ananda, the ghost, the wine tu, nama itu apa? Nah, dengan ada demi itu, jangan beri na, di kalama, nyanyi mana ini lu web jodoh mana, no? Dengan ada demi itu, cakap ada teror nama itu, nyanyi mana ini, lawshani pun, no? Lawshani, ada tu wah, jangan dengan ada demi itu, di kalama, jangan beri na balik, tak kuku, tesis so biro luar nama itu ada tu. Jadi kuku, dia jawab, sompia biro logai mesuain, awamnya muda ada deh, tinggal apa cepat. Adau masih dia orang lomai, adi logo maya yang xiaomai, adi nengenya maya yang duaomai, no? Elu mesti jadi biar sompia logai mesuain, pobiro awamnya muda ada deh, tinggal apa cepat le. Kalau kata, ye kan deh, jadi lo leh, jauh lo jadi, tinggal apa cepat. Ikalah macam ni lah, dah mili ya, balu cina le, lo cina jari ya, ye kan deh, jadi lo ram, jauh mesuain, jauh sama jua lah. Mujiz itu le, asin itu ada, asal itu ada itu ini le, orang mesti ya lah ada. No, lengan jangan sihir itu ini le, wajah madlu, nama madlu, awamnya muda ada deh, tinggal apa cepat le. Jemaah ini pada ini no, agaknya cirau nara, cirau kai daru, alam juli itu, nenek kiri saya buat dua apa le, no.
เออดินาดาดมีเดียเชียร์น้อยเนี่ยประเด็นเนาะบาดเจ็บเลยตัวเองน้องพี่บอกกี่ตัวเลยสี่เดือนนี่แหละตัวเลยตัวเองนั่นเลยน้องเนี่ยจะจำมูลีดีจังหวัดได้ปะเราดินาดาดมีเดียด้วยจูบีเดียกันกองที่เดียร์ยองส่วนอับจูยองเอ๋เสียงยองเอ๋ก็มาเลยเราที่รู้อะไรกันทำไมดูอะไรวัฒนธรรมอะไรดินาดาดมีเดียตัวเองเนี่ยซาลีซงซาเร่นับประเดี๋ยวชาวบีดอทัวบ้าย้อนสอบย้อนจริงก็รู้มีเดียดีโอ้เลยจะนี่ล่ะนั่นเนี่ยประเด็นแบรนด์ดีซาดาวดีดีนั่น
ပါတယ်အဲကော်ဖီတွေကိတ်မုန်တွေလှူမယ်ဆိုရင်လည်းရပါတယ်နော်ကော်ဖီမြစ်တွေပါတယ်ဖြောပြီးတော့လှူလည်းရပါတယ်နောက်တင်းနာသားသမီးတွေအတွက်တဲ့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်တဲ့အကောင်းဆုံးနေ့ရက်ကတော့တင်းလာနဲ့ဗုဒ္ဓဟူးနေ့ဖြစ်ပါတယ်အဲ့တော့တင်းလာနေ့လှုပ်ပါဗုဒ္ဓဟူးနေ့လှုပ်ပါပို့ပြီးတော့ကံကောင်းခြင်းအောင်မြင်ခြင်းတွေကိုရရှိစေမှာဖြစ်ပါတယ်နော်အင်္ဂါသားသမီးများအတွက်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်နော်ဒီညတော့ခဏရသားသမီးတွေအတွက်ကြားတဲ့နမိတ်တွေကတော့နမိတ်ကောင်းပါလေအင်္ဂါသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကကြတော့ Queen ဆိုတာဘယင်မနမိတ်ပေါ့နော်ဘယင်မနမိတ်ကကြတော့ဗာနမိတ်လေဆိုတော့ခွက်ဘယင်မပေါ့နော်ခွက်ဘယင်မမော်မီးရင်ကိုကင်ထားတော့ဘယင်မအေးချမ်းသားယာညံ့ညောင်းစွာနဲ့ခိုင်နေတဲ့ဘယင်မနမိတ်သားယာချမ်းမြေ့တဲ့ဘယင်မတူရဲ့တင်ကြရနမိတ်ဖြစ်ပါနော်အဲ့တော့ဗြဟ္မာနမိတ်တော့ဒါအင်္ဂါသားသမီးတွေအတွက်ဆိုရင်လည်းနမိတ်ကောင်းတယ်လို့ပြောမှဖြစ်ပါတယ်အဓိကတော့ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့အင်္ဂါသားသမီးတွေထဲမှာအထိုင်လုပ်ငန်းလုပ်နေတဲ့သူတွေထူးထူးခြားခြားအောင်မြင်မှုရတတ်ပါတယ်နော်အထိုင်လုပ်ငန်းအဲဈေးဆိုင်တို့နော်စတိုးဆိုင်တို့စားတောက်ဆိုင်တို့လုပ်ငန်းဆောင်တာတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်အင်္ဂါသားသမီးတွေထဲမှာလက်ရှိလုပ်ငန်းမှာပဲယာတုတိုးဖို့လို့လသာတိုးဖို့လို့နေရာကောင်းရဖို့လို့စ조사အားထုတ်နေတဲ့လူတွေအတွက်လည်းပဲဒီနမိတ်ကကောင်းသောနမိတ်ဖြစ်ပါတယ်။ဒါကြောင့်အင်္ဂါသားသမီးတွေထဲမှာယာတုတိုးတတ်တယ်၊လသာတိုးတတ်တယ်၊နေရာကောင်းရတတ်တယ်။အလုတ်ပြောင်းဖို့စူးစမ်းရင်စူးစမ်းရင်လည်းအလုတ်ကမပြောင်းပြစ်တော့ဘူး။ဘာကြောင့်မပြောင်းပြစ်တာလဲဆိုတော့ကိုယ်လက်ရှိလုပ်နေတဲ့အလုတ်မှာအဆင်ပြေလာတဲ့အတွက်အလုတ်လည်းမပြောင်းပြစ်တော့ဘူး။နောက်တဲ့အလုတ်လည်းမချပြစ်တော့ဘူး။အဲ့လိုမျိုးအခြေအနေမျိုးဖြစ်ပါတယ်။အဲ့တော့မိသားစုဆွေမျိုးသားချင်းတွေကိုဆိုရင်လည်းကိုကပေးနိုင်တယ်၊ကမ်းနိုင်တယ်၊လှုပ်ပေးနိုင်တယ်အဲ့လိုမျိုးအခြေအနေမျိုးကြုံမယ်။လူမှုရေးနဲ့ပတ်သက်ရင်လည်းပဲအဲ့အင်္ဂလာမျက်နှာပွင့်တဲ့အချိန်ကာလစမ်းပွင့်တဲ့အချိန်ကာလဖြစ်တယ်လူချင်းလူချင်းညာတတ်တယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကန္တာနမိတ်ဆိုရင်လည်းပဲကျွန်တော်တို့အာလာရင်မိကွက်ကိုပိုင်ဆိုင်ထားတဲ့နမိတ်ဖြစ်တဲ့အတွက်နော်လက်ဖြောက်တီးလိုက်တာနဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေလာပါလိမ့်မယ်နော်။ဒါကပတ်စံရှာနေတယ်မို့လားရှာနေတယ်ဆိုရင်လည်းလွယ်လွယ်ကူကူညာတတ်တယ်။အခုမှပတ်စံရှာနေတာမဟုတ်ဘူးဆရာကြီးပေးတရားရှိတာ။ပေးတရားတွေပေးနိုင်ပါမလား။ပေးတရားတွေလွယ်လွယ်ကူကူနဲ့ပေးနိုင်။ဒီမှာမိအာလာရင်မိကွက်လိုပဲနော်ဒီတဲ့ကနေထုတ်ထုတ်ပြီးတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကောင်းတယ်။နောက်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကြတော့အင်္ဂါသားသမီးတွေကအထိုင်များတဲ့အတွက်ကျမ်းမာရေးနဲ့ပတ်သက်ရင်နည်းနည်းဂရုစိုက်တင်ပါလေနော်။ကျမ်းမာရေးကိစ္စပါ။နောက်ပြင်သာရေးကိစ္စ၊သင်တန်းကိစ္စ၊စာမွေးကိစ္စတွေမှာအောင်မြင်မှုရတတ်တယ်။နောက်အခြေအနေနဲ့ပတ်သက်တဲ့ကံတာမှာဆိုရင်တော့ဒါကောင်းသောနမိတ်ဖြစ်ပါတယ်။ဒါပေမဲ့အိမ်တော်မကြသေးပါဘူးနော်။အိမ်တော်ကြရမယ့်ကိစ္စလေးတွေအပျော်ကြီးတွေပေါ့။အဓိကတော့ဒီကျွန်တော်တို့အင်္ဂါသားသမီးတွေထဲမှာအပျော်ကြီးလူပျော်ကြီးတွေပါတယ်။သူတို့ကအိမ်တော်ပြုဖို့ကိစ္စစေတ္တကြောင့်လည်းကိစ္စတွေစီစဉ်နေတယ်ဆိုရင်နည်းနည်းလေးနှောင့်နှေးတတ်ပါတယ်။အိမ်တော်တွေအတွက်ကြတော့ဘာထူးကြလဲဆိုတော့သာသမီရင်သွေးယရနာရတတ်တဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။သားကောင်းယရနာ၊သမီးကောင်းယရနာထွန်းတောက်တတ်တယ်ပေါ့နော်။ဒါအင်္ဂါသားသမီးတွေတပတ်တာကာလမှာတွေ့ကြပါမယ်ကံကြမ္မာဆိုးကောင်းများတွေဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်။အဲ့တော့အင်္ဂါသားသမီးတွေအတွက်ကအရေးကြီးတာပြောချင်တာကတော့ကံကောင်းတယ်နော်။နံပါတ်1နံပါတ်2ကအထိုင်လုပ်ငန်းတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တယ်အော်ရာတူတို့လာတာတို့နေရာကောင်းတို့အခွင့်အရေးခွင့်လန်းတွေပေါ်ပေါက်တတ်တယ်။နောက်ငွေကြေးနဲ့ပတ်သက်ပြီးတော့ရစရာပေးစရာကိစ္စတွေအထူးထူးခြားခြားအဆင်ပြေတတ်တဲ့အချိန်ကာလဖြစ်တယ်။အာလာရင်မိကွက်ကိုပိုင်တိုင်ထားတကယ်တို့တဲ့အင်္ဂါသားသမီးတွေဟာငွေကြေးနဲ့ပတ်သက်ရင်ထူးထူးခြားခြားအဆင်ပြေတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။အဲ့တော့တခြားတခြားသောကံတရာကောင်းတဲ့နမိတ်ဖြစ်တဲ့အတွက်နိုင်ငံသားဖို့ကိစ္စတို့နော်။အင်တာဗျူးကိုဖြေဖို့ကိစ္စ၊စာမွေးဖြေဖို့ကိစ္စအဲ့ဒီကိစ္စတွေမှာလည်းပဲထူးထူးခြားခြားအောင်မြင်မှုရနိုင်တဲ့အလားအလာတွေရှိပါတယ်။အဲ့တော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းဆိုရင်အနဲ့ရောင်ရယ်ညီညိုရောင်ရယ်ကောင်းပါတယ်။နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်ခွန်စတဲ့စုံတို့တဲ့စာခုနှစ်စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့ပန်းတွေစားတော့တွေအသီးနှံတွေကတ်လူပူတော့ပြီးတော့ဆူတောင်းပါ။စနေနံတော့နှင်းစီပန်းတို့နော်။ဒံပေါက်တို့နိုထမင်းတို့အဲ့ဒါတွေနိုစွန်းတို့အဲ့ဒါတွေလှူလို့ရပါတယ်နော်။နော်အင်္ဂါသားသမီးတွေအရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်စနေနဲ့တနင်္ဂနွေနေ့နဲ့လုပ်ပါစနေနဲ့တနင်္ဂနွေနေ့ဒီအင်္ဂါသားသမီးတွေအတွက်ကံကြမ္မာခွင့်ရေးခွင့်လန်းပေးတဲ့နေကောင်းရက်မြတ်ဖြစ်ပါလေနော်
ကဲဘုရုဒ္ဓသမီးများတွေတဲတော့ချိုးလိုက်ပါပြီနော်ဟာဒီညတော့ဗျာနော်ဘေးရင်ဆရာကစိတ်တွေကြည်လင်နေလို့လားမသိဘူးကံတွေကတော့ဒါကောင်းတယ်နမိတ်တွေကဒါကောင်းတယ်အဲ့တော့ဘုရုဒ္ဓသမီးတွေတွေကြာလာတဲ့တဲတော့နမိတ်ကမကြည့်ပါအောင်နော်ခွဲပလား၃လုံးကိုကိုင်းမြောက်ရွေးတဲ့အောင်ပွဲခံနေတော့တင်ကြရနမိတ်ဖြစ်ပါလေတဲ့ဒါဘုရုဒ္ဓသမီးများအတွက်ကံကြမ္မာနမိတ်ဖြစ်ပါလေကဲဘုရုဘယ်ဘယ်နှစ်ယောက်ရှိလဲဘုရုဒ္ဓသမီးတွေအတွက်ဟိုနမိတ်ကကြည့်ပါအောင်ဘလောက်ပြောဖို့ကောင်းလဲအဲ့တော့ကျွန်တော်တို့စားတောက်ဆိုင်နေစားတောက်ဆိုင်နေပါဒီမှာဆိုရင်လုပ်ငန်းအောင်မြင်လို့ရှိရင်အပေါင်းအသင်းတွေလုပ်ဖို့ကိုင်းဘက်တွေတငယ်ချင်းတွေစုပြီးတော့ဒီမှာခွက်တွေကိုမြှောက်ပြီးတော့လေအဲတစ်ခွက်တစ်ဖလားတောက်ပြီးတော့အဲခွက်တွေကိုမြှောက်ပြီးတော့အာချီရဘာညာဩကြတယ်မို့လားအဲ့ဒီနမိတ်ဒီနွေထဲမှာဆိုရင်လည်းအမျိုးသမီး၃ယောက်ကဒီမှာခွက်ဖလားတွေကိုကိုင်းမြှောက်ပြီးတော့အောင်ပွဲခံနေတဲ့နမိတ်ဖြစ်တယ်ဒီနမိတ်ကဘာဝင်ညွန်ပြတာလဲဆိုတော့အောင်ပွဲခံရမယ်အောင်မြင်မှုရမယ်ဆိုတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။အဲ့တော့ဘုရုသမီးတွေဟာဒီကာလမှာအိမရမကံသာရာကောင်းတဲ့အချိန်ကာလဖြစ်တယ်။နော်စိတ်ချမ်းသာအန်ဒီဘိုးရဲ့မင်္ဂလာပါနော်။အာကိုထွေးရောနေကောင်းသွားပြီလားတက်တာသွားပြီလား။အန်ဒီထွေးဆိုတာကျွန်တော်ရန်ကုန်မှာနေတဲ့အချိန်မှာအစသတ်ရရာစေယုံစေကံကိစ္စတွေရောတခြားကိစ္စတွေရောလိုက်ပြီးတော့ကူညီပေးတဲ့အမကြီးဖြစ်ပါတယ်။အန်ဒီဘိုးရဲ့မင်္ဂလာပါနော်နှုတ်ဆက်ပါတယ်နော်။အကိုရောနေကောင်းကြမှာပါသေးလို့ဆုတောင်းပေးပါတယ်နော်။အဲ့တော့ဒါဗုဒ္ဓဟူသာသမီးများရဲ့ကံတရားပေါ့နော်ကံတရားကတော့တော်တော်ကြီးကောင်းတယ်အဲ့တော့အောင်ပွဲခံရမယ့်နမိတ်ဖြစ်တယ်အဓိကတော့ပူပေါင်းဆောင်ရွက်ပြီးတော့အောင်မြင်မဲ့ကံတရားမျိုးရှိပါတယ်နော်သူကအမျိုးသမီး၃ယောက်လို့ညွှန်ပြတာပေါ့နော်အမျိုးသမီး၃ယောက်တယောက်တည်းအောင်မြင်တာမဟုတ်၃ယောက်ပေါင်းလောင်းကျော်မဟုတ်၃ယောက်ပေါင်းပြီးအောင်မြင်တာ၃ယောက်ပေါင်းပြီးတော့အောင်မြင်တဲ့နမိတ်ဖြစ်တယ်ဒါကြောင့်ဗုဒ္ဓဟူသာသမီးတွေကတဲ့ဒီကလမှာစီးပွားရေးကိစ္စတွေလုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာပူပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီတိုင်းမှာဘုရုသာသမီးတွေအတွက်ဘာလို့လဲဆိုတော့အတ္တမကြီးနဲ့နံပါတ်1နံပါတ်2ကတကောကောင်းမဆန်နဲ့နော်ငါတကောမကောင်းနဲ့နော်ငါပြီးရင်ပြီးဆိုတာတွေဘာတွေမလုပ်နဲ့ဘုရုသာသမီးတွေဒီတိုင်းမှာငါပြီးရင်မပြီးနဲ့နော်မိသားစုနဲ့တိုင်ပင်ပြီးလုပ်ပါဆွေမျိုးသားချင်းတွေနဲ့တိုင်ပင်နှီးနှောပြလဲပြီးလုပ်ပါမိတ်ဆွေပေါင်းသင်းတငယ်ချင်းတွေအကြံဉာဏ်တွေယူပြီးတော့လုပ်ပါနော်ဘသူဘသူပဲဖြစ်ဖြစ်ဒီကာလမှာဒါပူပေါင်းဆောင်ရွက်ဖို့ကြိုးစားတဲ့အချိန်ကာလဖြစ်ပါတယ်နော်ကိုယ်အလုပ်ထဲမှာဆိုရင်လည်းကိုယ်ကလှုပ်ဖော်ကိုင်းမဲ့တွေကိုကိုယ်ကစီယုံရေးကောင်းစွာနဲ့စီယုံသိမ့်သွင်းပြီးတော့ပူပေါင်းဆောင်ရွက်ခြင်းဖြင့်ပို့ပြီးတော့အောင်မြင်မှုရနိုင်ပါတယ်မိသားစုကံဓာတ်တွေမှာဆိုရင်လည်းပဲကိုကကိုပြောနေတဲ့ကိစ္စတွေမတင်မကြကိစ္စတွေအဖေသဘောမတူလို့အမေသဘောမတူလို့အကိုကြီးကသဘောမတူလို့အဲ့လိုကိစ္စတွေဟာအထူးကြကြဒီကလာမှာတိတိတသာနော်သူတို့တွေနဲ့ကိုနဲ့စိတ်သဘောထားတိုက်ဆိုင်သွားတဲ့အခြေအနေမျိုးလည်းရှိပါတယ်အဲ့တော့ဗုဒ္ဓသာမီးတွေဟာအောင်ပွဲခံရမယ်ကံကြမ္မာနမိတ်ဖြစ်တယ်အောင်မြင်မှုရမယ်ကံတရားကကိုယ့်အတွက်ရှိပါတယ်အဲ့တော့အရေးကြီးတာကတော့ဘုရုသာသမီးတွေကခုနကပြောသလိုပဲအဲတယောက်တည်းမလုံးနဲ့တယောက်တည်းမတွေးနဲ့တယောက်တည်းမကြံနဲ့အားလုံးနဲ့တိုင်ပင်ပြီးတော့လုပ်မယ်ဆိုရင်ပို့ပြီးတော့အောင်မြင်မှုရနိုင်ပါတယ်နော်ကိုယ်တော်နဲ့ကိုကြိတ်မလုံးနဲ့ပေါ့နော်ကိုမှဘလောက်ပဲအခက်အခဲတွေကြုံနေပါစေတိုင်ပင်ပေါ့ဖွင့်ပြောပေါ့မိသားစုကိုဖွင့်ဖွင့်လင်းလင်းတိုင်ပင်ပါကိုလှုပ်ဖို့ကိုင်းဘက်တွေနဲ့ကိုကချစ်ချင်းကင်ကင်နေတိုင်းပါအဲ့တော့အရေးကြီးတာကတော့ဒီနမိတ်မှာဘာထူးကြလဲတဲ့ဘုရုသာသမီးတွေအတွက်ဒီနမိတ်မှာဘာထူးကြလဲဆိုတော့မျက်နှာကိုပြုံးပြုံးရွှင်ရွှင်ထားပြီးတော့အလုပ်လုပ်ပါနော်မျက်နှာကိုပြုံးပြုံးကျဉ်ကျဉ်တပြီးအလုပ်လုပ်ပါကျွန်တော်တို့လူရဲ့ခန္ဓာကိုယ်မှာနော်ဒီစံပြားကနေခြေပြားတိုင်အောင်ကြာရီပါဝါပတ်လူခန္ဓာကိုယ်မှာကျွန်တော်စံပြားနေခြေပြားတိုင်အောင်တဲ့နော်လူခန္ဓာကိုယ်မှာအတင်းဆုံးအကြောတကြောရှိပါတယ်အဲ့ဒီအကြောကဘာကြောလဲဆိုတော့မျက်နှာကြောဖြစ်ပါတယ်နော်လူခန္ဓာကိုယ်မှာတဲ့အတင်းဆုံးအကြောတကြောရှိပါတယ်တဲ့အဲ့ဒီအကြောကဘာကြောလဲဆိုတော့တဲ့မျက်နှာကြောဖြစ်ပါတယ်တဲ့အဲ့တော့ဘုရားသခင်ကြီးတွေကမျက်နှာကြောမတင်ပါနဲ့တဲ့နော်မျက်နှာကိုပြုံးပြုံးလေးရှင်ရှင်လေးထားနော်အလုတ်သွားလိုက်ပြီဆိုတာနဲ့အလုတ်ထဲမှာတွေ့တဲ့လူတွေကိုပြုံးပြလိုက်လိုက်လဲလဲပြုံးပြအာစငယ်ချင်းနေကောင်းလားဘာညာအဲအဲ့လိုနော် water follow fish follow မဟုတ်ပါဘူးနော်မြစ်တာပါပဲမြစ်တာကိုပြောချင်တာပဲ water follow fish follow ကမကောင်းရေလိုက်ငားလိုက်လို့တာမကောင်းနော်ရေလိုက်ငားလိုက်မလုံးနဲ့အရေးကြီးတာမြစ်တာနဲ့လူတွေကိုဆက်ဆံပါနော်ဒီမှာသူကညွန်ပြတယ်လူတွေကိုဖလဲတကင်းနေဖို့မိသားစုတွေနဲ့စီစီလုံးလုံးနေဖို့ဖလဲတကင်းနေဖို့အမုန်းတွေကိုစိတ်ထဲမှာမထားဘဲနဲ့ကြိုးစားအားထုတ်မယ်ဆိုရင်ဘုရုသာသမီးတွေအတွက်အောင်ပွဲရမယ့်အချိန်ကာလဖြစ်ပါတယ်အဓိကဒီကာလမှာဘုရုသာသမီးတွေကိုအောင်မြင်မှုကိုတွန်းပို့မယ့်အရာကကျန်တဲ့လူတွေကတွန်းပို့နိုင်တဲ့ကံတရားပါနော်ကံတရားဖြစ်ပါတယ်သဘောပေါက်တယ်နော်မင်္ဂလာပါအားလုံးသဘောပေါက်တယ်နော်ဘုရုသာသမီးတွေအဲ့တော့ဘုရုသာသမီးတွေဟာဒီအချိန်မှာလူအများနဲ့ပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရအောင်ကြိုးစားအားထုတ်ပါလို့တိုက်တွန်းပါတယ်
ဘရိုသားမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အရာဆိုရင်တော့အနီရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်အနီရောင်အဖြူရောင်ကောင်းတယ်နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတယ်ဘရိုသားမီးတွေဆိုရင်တဲ့စာနှဲ့စုံနှဲ့စာတဲ့စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတင်းငွေတွေနဲ့ပတ်သက်တဲ့ပန်းတွေအစာအတော့တွေအသီးနှံတွေကတ်လူပူတော်ပြီးတော့ဆူတောင်းပါနော်တနင်္ဂနွေနံဆိုတော့ဘာရှိလဲအုံညွန့်တွေပါလိရှိတယ်အုံတော့ခေါက်သွဲတွေပါလိရှိတယ်အုံသီးသိတ်တွေပါလိလှူလို့ရပါတယ်အဲ့တော့ဘုရိုသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်တနင်္ဂနွေနဲ့တနင်္လာနေ့တွေလုပ်ပါပို့ပြီးတော့ကံကောင်းခြင်းအောင်မြင်ခြင်းဖြစ်စီမှာဖြစ်ပါလေနော်ကဲဆက်လက်ပြီးတော့ကြာလာပရိသတ်သမီးတွေအတွက်ကြာလာတဲ့ Deuteronomy က Justice ဆိုတဲ့နမိတ်ပါ Justice ဆိုတာတရားသူကြီးတူရဲ့သင်္ကေတနမိတ်ဖြစ်ပါလေနော်တရားသူကြီးရဲ့သင်္ကေတနမိတ်ပါအဲ့တော့တရားသူကြီးဟာလက်တစ်ဖက်မှာကြတော့ဓာတ်ကိုကင်တာတယ်လက်တစ်ဖက်မှာကြတော့ချိန်ဝင်ကိုကင်တာတော့ပေါ့အဲ့တော့တရားတစ်ဖက်ဓာတ်တစ်ဖက်တရားတစ်ဖက်ဓာတ်တစ်လက်ဆိုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ဒီချိန်မှာကောင်းခြင်းတွေရောဆိုးခြင်းတွေရောကြာသာပရိသတ်သမီးတွေအတွက်ဒွန်းတွဲနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်တရားသူကြီးဆိုတာဆုံးဖြတ်ရတဲ့နေရာကဆုံးဖြတ်ရတဲ့နမိတ်ဖြစ်တဲ့အတွက်ကြာသာပရိသတ်သမီးတွေဟာဒီကာလမှာဘဝနဲ့ရင်းပြီးတော့အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုချမှတ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အိမ်ရောက်ရင်ကောင်းမလားမကောင်းလားရောက်ရင်လည်းပဲအိမ်ပြန်ဝင်နိုင်မလားကားရောက်ရင်ကောင်းမလားမကောင်းလားဒီမန္တလေးကနေရန်ကုန်ပြောင်းရင်ကောင်းမလားမကောင်းအရန်အရေးကြီးတယ်အဲ့လိုအရန်အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုမှချမှတ်ရတတ်တယ်ဟိုလားဖြစ်ပါတယ်နော်နိုင်ငံသားဘုကကစ조사နေတယ်ဒီအေဂျင့်ကနေနောက်အေဂျင့်ကိုပြောင်းရင်ကောင်းမလားမကောင်းလားဒီအေဂျင့်မှလည်းပဲကိုကပတ်စံနေလွန်နေပြီအာနောက်ဆိုရင်ကောင်းမလားရှေ့တွေ့ရင်ကောင်းမလားအာတင်တဲ့နှစ်ခုဖြစ်နေတယ်ဒီတင်တဲ့ကိုတက်ရင်ကောင်းမလားဟိုတင်တဲ့ကိုတက်ရင်ကောင်းမလားအဲဟိုတင်တဲ့ဟိုတိုင်လေဒီတင်တဲ့ကိစ္စတွေဘလို့ရှင်းမလဲအဲ့ဒီလိုမျိုးအဲ့ဒီလိုမျိုးပေါ့နော်အရေးကြီးတဲ့ဘဝနဲ့ရင်းပြီးတော့ဆုံးဖြတ်ရတဲ့ကိစ္စတွေမှာတဲ့ခေါင်းခဲပြီးတော့ဆုံးဖြတ်ချက်ခက်ခဲရင်းရင်းနဲ့ချမှတ်ရတတ်တဲ့အချိန်ကာလဖြစ်တတ်ပါလေတဲ့ဒါပေမဲ့အဲ့ဒီဆုံးဖြတ်ချက်တွေကတော့မှန်တတ်ပါလေတဲ့နော်အဲ့ဒါလေးကတော့ကောင်းတယ်အဲ့ဒီဆုံးဖြတ်ချက်တွေကတော့မှန်တတ်တယ်ပေါ့နော်အဲကြောင့်ဒီကလာမှာကြာလာပရိသတ်သမီးတွေကအရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုချမှတ်ရတတ်တယ်အဲ့လိုချတဲ့နေရာမှာလဲလွယ်လွယ်ကူကူနဲ့မဟုတ်ဘဲနဲ့ခဲတောင်ခဲရင်ချမှတ်ရတတ်အောင်မြင်မှုတွေတော့ရတတ်တယ်နောက်ဒုတိယအချက်ကပါလေဆိုတော့ဒီနမိတ်ဒီ justice ဆိုတဲ့တဲရောနမိတ်ကြာလာပြီဆိုရင်ねဘာထူးကြလဲဆိုတော့ကိုလှုပ်တဲ့အလုပ်တိုင်းအလုပ်တိုင်းမှာတဲ့ပြဿနာနည်းနည်းပါးပါကြုံတတ်ပါလေကိုသွားမဲ့ခရီးတိုင်းကိုရွေးချယ်တဲ့အရာတိုင်းကိုစိတ်ကူးပုံပေါ်နေတဲ့ကိစ္စတိုင်းကိုလှုပ်ဆောင်နေတဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတိုင်းကိစ္စတိုင်းမှာတဲ့ပြဿနာနည်းနည်းလေးကြုံတတ်ပါလေတဲ့အဲ့ဒီပြဿနာလည်းအောင်မြင်နိုင်ပါလေတဲ့နော်ဒါ justice ကိုပြောတာပါနော် justice ကိုပြောကြာလာပရိသတ်သမီးတွေက justicejust တရားမျှတာချင်းသင်္ကေတနမိတ်ကြားတယ်။ဒါလို့ဘာပဲလှုပ်လို့တဲ့အခက်အခဲတေးတာပေါက်ကြုံနေမယ်တဲ့။အဲ့ဒီအခက်အခဲတွေကိုတဲ့ရင်ဆိုင်လိုက်ပါတဲ့။ပြီးတော့ချင်းဆုံးဖြတ်ချက်ကိုရဲရဲဝင်းဝင်းချပါ။ချပြီးသွားရင်လှုပ်ပါ။လှုပ်လို့ချင်းအောင်မြင်မှုပဲအသေးအပွင့်ကိုကြာသာပရိသတ်သမီးတွေကခံစားမှာဖြစ်ပါတယ်။နောက်တစ်ခါဒီကလာမှာတဲ့ကျွန်တော်ကြာသာပရိသတ်သမီးတွေရဲ့ထူးခြားတဲ့ကံတရားကဘာလဲဆိုတော့ကြာသာပရိသတ်သမီးတွေရဲ့ထူးခြားတဲ့ကံတရားကဘာလဲဆိုတော့တဲ့ဘာပဲဖြစ်ဖြစ်တဲ့ကောင်းတာပဲဖြစ်ဖြစ်စိုးတာပဲဖြစ်ဖြစ်နှစ်ကြိမ်နှကဖြစ်တတ်ပါလေတဲ့နှစ်ကြိမ်နှကဖြစ်တတ်တယ်အဲ့တော့ကိုကသွားရင်လည်းဆိုင်ကယ်မှောက်မလို့ဖြစ်တယ်ဆိုရင်အဲသတိထားပါတော့မပြီးသေးဘူးရတရားမကြည့်သေးဘူးနောက်တစ်ကြိမ်ဖြစ်တတ်ကိုကထီးတွေပါလေပေါက်တယ်ပေါ့အဲထီးတွေပါလေပေါက်တယ်ငွေစုလိုက်ပြုံလိုက်ဝင်တယ်အဲ့ဒါမပြီးသေးဘူးနောက်တစ်ကြိမ်မမျောလင်းမနဲ့ထပ်ပြီးတော့ဝင်လာတတ်တယ်ဒါကြောင့်ဂျာလာပရိသတ်သမီးတွေအတွက်ဒီကလာရဲ့ထူးခြားချက်ကဘာလဲကောင်းတာပဲဖြစ်ဖြစ်စိုးတာပဲဖြစ်ဖြစ်နှစ်ကြိမ်နှကဖြစ်တတ်တဲ့အချိန်ကာလဖြစ်တယ်အဲ့တော့ကမမျော်လင့်မဲ့နဲ့တဲ့တရားယုံနေတရားအရေးကိစ္စတွေအမှုကင်းတဲ့ပတ်သက်တဲ့ကိစ္စတွေကြုံတတ်ပါလေတဲ့အဲ့လိုကြုံရင်လည်းလုံးဝစိတ်မပူပါနဲ့တဲ့နော်ဘာမှစိုးရင်စရာမရှိပါဘူးတဲ့အော်တိုမက်တစ်သူ့အလိုလိုပြေလည်သွားတတ်ပါလေတဲ့ဘာကြောင့်လဲဆိုတော့ဒါတရားသူကြီးမှတူရဲ့သင်္ကေတနမိတ်ဖြစ်လို့ပါပဲနော်ဒါ justice ပါပဲ justice တရားသူကြီးတူရဲ့သင်္ကေတနမိတ်ဖြစ်ပါလေနောက်အခြေရင်တော်ရင်နဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းပဲအကျွေးတောင်းလို့မရတဲ့မရလို့စိတ်ညစ်နေတဲ့ကြာသာပရိသတ်သမီးတွေဆိုရင်လည်းနည်းနည်းလေးပြောရဆိုရရှင်းရလင်းရညှိနှိုင်းရတိုင်ပင်ရတဲ့အခြေအနေမျိုးတွေကြုံတတ်ပါတယ်ဒါပေမဲ့အဆင်ပြေသွားနိုင်ပါလား။နောက်အခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်လည်းပဲတယောက်နဲ့တယောက်ကြားထဲမှာစိတ်သဘောထားရင်မတိုက်ဆိုင်တာလေးတွေအတိုက်ခိုက်လေးတွေအနှောက်အယှက်လေးတွေကြုံတတ်တယ်ဒါပေမဲ့ကောင်းသွားတတ်ပါလား။အဲ့တော့သူ့ရဲ့ကြာလာတဲ့သားသမီးတွေရဲ့ကံတရားဟာထူးခြားချက်ကဘာလဲဆိုတော့နောက်ဆုံးမှအောင်မြင်သွားမယ်။နော်နောက်ဆုံးမှအဆင်ပြေသွားမယ်။ဘာမှအဲ့တော့ပြောစရာကြီးပြောရှင်းစရာကြီးရှင်းလင်းစရာကြီးလင်းတိုက်ပွဲဝင်စရာကြီးတိုက်ပွဲဝင်ဆုံးဖြတ်ချက်ချစရာကြီးလည်းခက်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 ပဲဖြစ်ဖြစ်ဆုံးဖြတ်လုံးဒေတာပေါက်အဆင်ပြေမှာပေါ့နော်အဲ့တော့အဓိကဘာလဲဆိုတော့ဂျာလာပရိသတ်သမီးတွေရဲ့ကံတရားကဘာလဲဆိုတော့မကောင်းတာလည်းမဟုတ်ဘူးကောင်းတာလည်းအဲကောင်းတယ်ကံတရားကောင်းတယ်ဒါပေမဲ့အဲ့လိုအခက်အခဲလေးတွေအနေအချင်းကြုံရတတ်တယ်ဆိုရင်ကြာမရှိဘူးဆက်လုပ်ပေါ့နော်နော်
ตัวจ้าทำเรื่องทำมีเรื่องด้วยจ้าเราอาจจะไปเรื่องการกองสิ่งเดียวอย่างส่วนนิยมอย่างเนี้ยอยู่อย่างเนี้ยก็มาเลยเนาะที่ดูอะไรกันทำไมดูอะไรวัฒนธรรมอะไรจ้าทำเรื่องทำมีเรื่องต้องสั่นเนื้อส่งเนื้อส่งส่งส่งสารในแบบเดียวชาวบ้านทั่วไปเนาะยังต่อไปว่าเองงานในประเทศเป็นเนี้ยสาดาวดีดีนั่นเองการลูบุตรวิจารณ์สุดดาวมาเองงานนั้นรู้ว่าจีดีรู้จีดูรู้จีโอรู้เนาะสมุทรสาหรู้อะไรลูโลยาวะเลยเนาะจ้าทำเรื่องทำมีเรื่องด้วยยี่จ
ကျွန်တော်တို့ရဲ့အသင်းမပြေသေးတဲ့လူတွေဆိုရင်လည်းအဲလောက်ပေါ့လောက်ကြကြီးလောက်ပေါ့ပြောကြကြီးပြောပေါ့နော်အသင်းပြေသွားမှာပါနော်မင်္ဂလာပါမင်္ဂလာပါမင်္ဂလာပါနော်တောက်ကြတာသမီးတွေအတွက်တဲတော့ချူလိုက်ပါပြီကဲတောက်ကြတာသမီးများအတွက်တဲတော့ကကဘာကြမလဲ ဟာမပြောကြင်ပြတော့မပြကြင်တော့တောက်ကြသားသမီးတွေအတွက်ကြတယ်တဲတော့နမိတ်ကိုပြကြင်သိတာမရှိတော့ဘူးနော်ဒါတောက်ကြသားသမီးတွေအတွက်ကြတယ်တဲတော့ကက်ကိုသွားပြလို့မရဘူးပြလိုက်ရင်၅ဘာမှောက်ကုန်မှာနော်အာဘယ်လိုလုပ်ပါမလဲငါတောက်ကြသားသမီးတွေအတွက်ကြတယ်တဲတော့ကက်ကိုငါပြရင်ကောင်းမလားပြရင်မကောင်းလားကောင်းသလားမကောင်းလားပြတင်သလားမပြတင်လားဟာဒါပြလိုက်ရင်သူတို့ဒါကိုမြင်သွားရင်ဘယ်လိုလုပ်မလဲကဲပါလေမထူ
ยาวจ้าเดียวเนี่ยไม่มาเดียวลู่เลนเดียวเนี่ยลงมาอยู่เดียวก็ควายปลาเดียวอัพยานเลนเล่เล่ไปด้วยตายาจีนูเจดีดูนี่เลยการจะมาหนึ่งไม่ใช่ปลาเลยเนาะถามมาบอกเยอะหรือวะเนาะน่าจะได้ไม่ได้ด้วยเยอะหรือเปล่าเนาะแต่ถ้าจะได้ไม่ได้อะที่มันมีอะไรไหมยาวจ้าเดียวเนี่ยไม่มาเดียวเนี่ยควายปลาเดียวอัพยานเลนไปกันนี่เลยอัพยานเลนเล่เล่นี่เลยเนาะเอ็มรามาหนึ่งไม่ก้องเนี่ยการจะได้ไม่รู้เยอะมาใช่ปะเราเช็คเช็คไม่ได้เดียร
ပဲအဲ့တော့အောင်မြင်မယ်လို့နမိတ်ပတ်တယ်အောင်မြင်တာတော့ဘလို့အောင်မြင်မှာလဲချစ်စရာအဖြစ်အပျက်တွေနော်ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့အဖြစ်အပျက်တွေနဲ့တိုက်တိုက်ဆိုင်ဆိုင်တွေ့ပြီးတော့အောင်မြင်သွားတတ်တဲ့အချိန်ကာလဖြစ်ပါတယ်ဆွေကလတ်တွေကကြတော့စီးပွားဥစ္စာတိုးတက်ခြင်းကိုညွှန်ပြတာပါနော်စီးပွားဥစ္စာတိုးတက်ခြင်းကိုညွှန်ပြအဲ့တော့စီးပွားဥစ္စာတိုးတက်ခြင်းကိုခွဲပလားနှလုံးကညွှန်ပြတော့တာကြသားသမီးတွေဟာစီးပွားရေးအဆင်ပြေတတ်တယ်မွေးကြေးတွေအဆင်ပြေတတ်တယ်ကို့မျောလင်းချက်တွေဟာကိုကလိုက်ရှာကြရမလို့အော်တိုမက်တစ်ရောက်လာမှာနော်ကို့ရဲ့အကူအညီတွေဆိုရင်လည်းပဲကိုကလိုက်ရှာကြရမလို့အော်တိုမက်တစ်ကို့စီကိုရောက်လာမှာအဲ့တော့ကိုလိုချင်တဲ့အရာတွေကိုလိုချင်တဲ့အလုပ်တွေအဲ့ဒါတွေဘသူကကို့စီကိုတဲလာမှာလဲဆိုရင်တဲ့ကို့ရဲ့အချစ်ပေါ့နော်ကို့ရဲ့အဖော်ကကို့စီကိုတဲလာမှာအဲ့တော့ကို့ယောက်ျားချင်းကို့ယောက်ျားကို့ကိုလာပြောမှာပေါ့မိမရေမင်းပတ်စံကိစ္စအဆင်ပြေသွားပြီအဲအဲ့လိုမျိုးတော့ရေးသားကြည့်တဲ့လူကလည်းရေးသားကို့ဖုံးဆက်မှာအဲအဲနှလုံးလေးနင်းရှာနေတဲ့အလုပ်နင်းနေဟိုအလုပ်လုပ်နေတဲ့တဲ့ကုမ္ပဏီကလေနင်းကိုအလုပ်ခေါ်နေတယ်အဲ့လိုမျိုးနိုင်ငံသားတော့ဘို့စူးစမ်းနေတဲ့လူတွေဆိုရင်လည်းပဲအဲကိုကြီးသားကနေပြီးတော့နိုင်ငံသားမှာပေါ့ကိုကဗမာပြည်မှာကိုကြီးသားကြီးကိုသွားမယ်အဲကိုကြီးသားနဲ့ဘာညာတာရကနေကြကွာစီအဲမှာရေးသားအလန့်ခေါ်မှာအဲအဲနှလုံးလေးအဲအတက်ခဲ့တော့ဟေးဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုမျိုးအဲ့လိုမျိုးဖြစ်တဲ့နမိတ်ဖြစ်ပါလေဒါကြောင့်ဒီတောက်ကြသားသမီးတွေကအောင်မြင်မှုရမယ်နော်စိတ်ချမ်းသာမှုရမယ်ပျော်ရွှင်မှုရမယ်နော်အဲ့ဒီကိုရမယ်သိချမ်းသာခြင်းတွေကိုရမယ်ပျော်ရွှင်ခြင်းတွေကိုရမယ်အောင်မြင်ခြင်းတွေကိုဘသူကကိုကြည့်ကိုသတင်းစကားအဖြစ်တည်လာမှလဲဆိုရင်တဲ့ချစ်ချင်းမေတ္တာတရားရှိတဲ့လူတွေပေါ့နော်ကိုနဲ့ချစ်ချင်းမေတ္တာတရားကွန်တက်ဖြစ်တဲ့လူတွေကကိုစီကိုတည်ဆောင်လာမဲ့ကံတရားပါအဲ့တော့ကိုကမိဘကိုကရည်သားတော့မရှိဘူးပေါ့ဆရာရဲ့ဒါပေမဲ့မိဘကြီးဆိုမိဘကကိုချစ်တာကိုမိဘကကိုချစ်ချင်းမေတ္တာတရားနဲ့ကိုကိုကူညီပံ့ပိုးပေးတာဖြစ်ဖြစ်ဒီကြုံမှာပေါ့တချို့ကတကယ်ချင်းတွေကချစ်ကြတယ်တကယ်ချင်းတွေချင်းတကယ်ချင်းတွေကကိုချစ်ချင်းမေတ္တာတရားနဲ့ကူညီပေးတယ်အဲ့တော့ပြောချင်တာကတော့ဒီအချိန်မှာတောက်ကြသားသမီးတွေဟာနှလုံးသားကိုလုံးဝ open တကားဖွင့်လိုက်နော်နှလုံးသားကြီးပိတ်မထားနဲ့နှလုံးသားကြီးကိုပိတ်မထားနဲ့ဆိုတော့ဘာလို့ပြောတာလဲဆိုတော့ဟိုလူကိုကြည့်မရဒီလူကိုကြည့်မရအာဟိုလူကိုမျက်စောင်းထိုးဒီလူကိုမျက်စောင်းထိုးအဲ့ဒါတွေမလုံးနဲ့တော့နော်တောက်ကြသားသမီးတွေကဒီကာလမှာကိုကကိုလည်းပဲသူများကိုချစ်တယ်သူများကလည်းကိုကိုချစ်မယ်ကိုကလည်းသူများကိုချစ်မယ်ချစ်ချင်းမေတ္တာတရားတွေရောစပ်ရောစပ်ပြီးတော့ပေါင်းဖက်တယ်ပေါင်းဖက်ပြီးတဲ့အခါကျတော့စိတ်ချမ်းသာစရာသတင်းစကားတွေကြားရတတ်ပါတယ်နော်အဲ့တော့သူတို့ကပြောချင်တာတော့ဗျာတောက်ကြသားသမီးတွေကဒီကလာမှာထီထိုးတာလို့ကန်းသမဲထိုးတာလို့နိုင်ငံသားတီထိုးတာလုပ်မယ်ဆိုရင်လေအဲ့တော့ယောက်ျားရှိတဲ့လူကကိုယ့်ယောက်ျားနဲ့အတူတူထိုးနော်မိန်းမရှိတဲ့လူကလည်းကိုမိန်းမနဲ့ဆက်တူထိုးနော်သမီးသားရှိတဲ့လူတွေကလည်းသမီးသားအချင်းချင်းဆက်တူထိုးကျမမှာရည်သားလည်းမရှိဘူးယောက်ျားလည်းမရှိဘူးကျမအပြိုကြီးဘလို့လုပ်မလဲဆိုရင်တော့တငယ်ချင်းတွေဆက်ဟပ်ပြီးတော့သာထိုးပြီးတော့နော်ဒါတောက်ကြသားသမီးတွေအတွက်ဒီကလာမှာအကောင်းဆုံးကတော့ဆက်တူအဆုကျေရာ
ที่สั้นที่การสั้นเนาะอะไรก็มาเลยเนาะตลอดเลยก็มาแต่ตอนเลยก็มาแต่ตอนเจ้าตาสมิเดียด้วยทุกอาจารย์เป็นเจ้าเนาะจะพิจารณาเนี่ยว่าเช่นเช่นเมื่อใดเดียวมวยพ่อว่าก็เช่นเดียวดูเรื่องจี้อ่ะแต่เรื่องเขาเนี่ยจะได้บาร์เลยเช่นเดียวดูเรื่องเนี่ยดูเรื่องว่าเนาะอารมณ์กันเนี่ยยาวอมยิ้มโจดามเองเป็นปุ่บิดอมยิ้มยาดับไปเนาะจำมาเองเนี่ยประเด็นเลยเป็นสุดยอดยาวเราไม่ใช่บ่าวแต่ไม่ใช่ยังสิ่งนี้ไปเจอเราอารมณ์
ကောင်းပါတယ်အစိမ်းရောင်ဝတ်ပါနီညိုရောင်ဝတ်ပါနောက်ဒီဒိုရာတွေကန်သမဲဒိုရာတွေဝါသနာပါတဲ့တောက်ကြသားသမီးတွေဆိုရင်၄စာ၃စုံ၃စာ၄စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတဲ့ဗုဒ္ဓဟူးနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေကပ်လူပူဇော်ပြီးတော့ဆုတောင်းပါအဲ့တော့ဗုဒ္ဓဟူးနံဆိုရင်တော့ရွက်လာပန်းတွေပါလေလှူလို့ရပါတယ်လက်ဖက်ရည်တို့ဘာလို့လှူလို့ရပါလဲဗုဒ္ဓဟူးနံနဲ့ပတ်သက်တာတွေပေါ့နော်လက်ဖက်တုပ်တွေပါလေကပ်လို့ရပါတယ်ဒါဆိုရင်တော့ဗုဒ္ဓသာတောက်ကြသာသမီတွေအတွက်ပို့ပြီးတော့ကံကြမ္မာကောင်းတွေရရှိတည်မှာဖြစ်ပါလေအဲ့တော့တောက်ကြသာသမီတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်ဗုဒ္ဓဟူးနဲ့အင်္ဂါနေ့တွေမှာလုပ်ပါဗုဒ္ဓဟူးနဲ့အင်္ဂါနေ့သည်တောက်ကြသာသမီများအတွက်အကောင်းဆုံးနေ့ရက်ဖြစ်ပါလေတောက်ကြသာသမီများအတွက်23ရက်ကနေ29ရက်အထိကံကြမ္မာဖတ်ကြားပေးကြတာဖြစ်ပါလေကဲတောက်ကြသာသမီတွေဒီမှာတွေ့တယ်နော်တဲ့နော်မိုက်တယ်ကွာတကယ်မိုက်တယ်ကိုတော်ကြာကျင်သွားပြီဒီကကကိုတော်တောက်ကြသာသမီဖြစ်ရှင်သွားပြီနော်ကဲငကားအဖွဲ့တွေလာပါသမီးတွေကဲဘယ်နှယောက်ရှိလဲစနေသားသမီးတွေလာပြီเนาะစနေသားသမီးတွေအတွက်တဲတော့ရန်ကုန်မှာပါတဲ့ဇူလိုင်လားဘယ်လိုလဲမသိเนาะကဲစနေသားသမီးတွေအတွက်တဲတော့ချိုးလိုက်ပါပြီသောစိန်နဲ့ဗိုက်စာလာပြီတဲ့ဗိုက်စာလာရင်လာเนาะဗိုက်စာလာရင်တော့ဗိုက်စာလာရင်တော့ကြွခဲ့ပါတဲ့သောစိန်ရေကြွခဲ့ပါကြာတန်းကြောကြွေးပါမယ်เนาะရိုစီတဲ့စနေပါရှင်တဲ့ဖေဖေရစနေပါတဲ့ကဲစနေသားသမီးတွေစနေသားသမီးတွေเนาะပိုးကောင်တွေအများကြီးပဲလိုက်လွင်တာပိုးကောင်တွေကြားတွေကလွင်တာနော်ပိုးကောင်တွေမြင်တဲ့အတိုင်းပဲနော်ပိုးကောင်တွေပိုးကောင်လေးတွေပထမတော့ပိုးကောင်လေးတွေပေါ့ပိုးကောင်လေးတွေနောက်ပိုင်းကျတော့ပိုးကောင်ကြီးတွေအာဒီပိုးကောင်တွေကလည်းကွာလို့ဖြစ်လာအဲလိုက်တစ်ခါလွင်ရင်လွယ်တာမဟုတ်ဘူးလို့ကစနေသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြပြီးမှာဖြစ်ပါတယ်စနေသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကရေခွက်နှစ်ခွက်တဲ့နမိတ်ဖြစ်ပါတယ်နော်ရေခွက်နှစ်ခွက်တဲ့နမိတ်ဆရာရေးတဲ့ရင်းနေခုံနေပြီတဲ့ကစနေသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကရေခွက်နှစ်ခွက်တဲ့နမိတ်ပါရေခွက်တစ်ခွက်တည်းဟာရေတွေကိုအခြားသောရေခွက်တစ်ခွက်ကိုပြောင်းထည့်တဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့အပြောင်းလဲနမိတ်လို့ခေါ်ပါတယ်နော်အပြောင်းလဲဟာကောင်းသောအပြောင်းလဲဖြစ်ပါတယ်ရေခွက်တစ်ခွက်တည်းရရေကိုအခြားသောရေခွက်တစ်ခွက်တည်းကိုပြောင်းတည်တဲ့နမိတ်ဖြစ်ပါတယ်။အဲ့တော့အတွင်းပြောင်းလို့လည်းခေါ်ပါတယ်နော်။အတွင်းပြောင်းစိတ်ပိုင်းဆိုင်ရာအပြောင်းလဲဖြစ်တဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အဲ့တော့ဆိုလိုတာကတော့ဘာလဲဆိုတော့စနေသားသမီးတွေရတဲ့ဘာလဲ။ဟိုစိတ်ကူးထားတာနဲ့လက်တွေလှုပ်ဆောင်ပြစ်တာနဲ့တခြားစီဖြစ်တတ်တယ်။ဟိုကကိုကထားပါတော့ကိုကအစားတော့ကိုကရည်ရွယ်ထားတာကုံသဏ္ဍိုင်ဖွင့်မယ်လို့ရည်ရွယ်ထားတာနော်။ကုံသဏ္ဍိုင်ဖွင့်မယ်လို့ရည်ရွယ်ထားတာအဲ့မှာတကယ်လှုပ်ဖြစ်တဲ့အခါကျတော့အထယ်ဆိုင်လှုပ်ဖြစ်တာမျိုးနော်အဲ့လိုမျိုးအဲ့ဒါကိုစိတ်ကူးတွေအိမ်မက်တွေအတွေးတွေချိန်သွားတာစိတ်ကူးတွေအတွေးတွေအိမ်မက်တွေနော်အဲ့ဒါတွေချိန်သွားတာအထယ်ကနေပြီးတော့ချိန်သွားတာဟာဘလို့ဖြစ်တာပါလဲအဲ့လိုမျိုးတော့စနေသားသမီးတွေကလည်းအတွင်းပြောင်းမယ်တဲ့အတွင်းကဘာပြောင်းလဲအတွင်းပိုင်းအစ္ဆဒ္ဒဆိုတာစိတ်တွေကအပြောင်းလဲတွေဖြစ်မယ်သင်္ကေတနမိတ်ဖြစ်ပါတယ်ကွာသွားမယ်လို့စိတ်ကူးတာမော်လမြိုင်သွားမယ်လို့စိတ်ကူးတာတကယ်တကယ်သွားပြတဲ့အခါကျတော့မန္တလေးကိုသွားပြတာအဲ့လိုမျိုးဖြစ်တတ်တယ်။နောက်စိတ်ကူးတဲ့မှာကွာအလုပ်ပြောင်းမယ်လို့တွေးထားတာနော်အလုပ်ပြောင်းမယ်လို့တွေးထားတာအဲ့တကယ်တကယ်ကျတော့အလုပ်ကမပြောင်းဖြစ်ဘူးလက်ရှိအလုပ်မှာပဲဆက်လုပ်ဖြစ်တာနော်အဲစနေသားသမီးတွေရဲ့ကောင်းသောအပြောင်းလဲဖြစ်တာကိုညွှန်ပြတယ်ကွာနိုင်ငံတော်ကိုရီးယားသွားမယ်လို့စိတ်ကူးထားတာတကယ်တကယ်လက်တွေ့ကျတော့ဂျပန်သင်တန်းတက်ဖြစ်သွားတာအဲ့ဒါတွေကတော့ကောင်းတယ်မကောင်းတာကိုပြောတာမဟုတ်ဘူးစိတ်ကူးတွေအတွေးတွေအိမ်မက်တွေဟာပြောင်းလဲသွားတတ်တဲ့အချိန်ကလာဖြစ်တတ်တယ်
Now, Sunny Lami, Tuja Baji, as well. Tuja de Gabalezo. I Sunny Lami, Bala in a Bada Divido. Lonely de Dude Bono, the Adama, Adoni de Lude, Meditating Adoni de Lude, the Adani de Lude. Now, they don't win it alluded to in it. Digalama, Nyandaga, Nyan, Yada de Bono. Puendo Ada de, Alaria, Tuja de Namib Chetapal, no? I don't Bala in a Bada Vido, a day done. The Adama, Ado, Adigita, Mazoe, Ibrama Kama. ကျွန်တော်ကငွေကြေးနဲ့ပတ်သက်တဲ့ကိစ္စလေးသူတို့ကြကြောင်းနေတော့ကြောက်ခဲရေပေါ်လို့ဆိုတာပေါ့ကလာကြကြေးထင်းကုန်နေတဲ့ကြမ်းကြနေတဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စလေးသူတို့ကြကြောင်းပြန်လဲဝင်ရောက်လာတတ်တယ်ပတ်စံစုံတော့မလို့လို့ဖြစ်နေတယ်ပတ်စံလေးပြန်ပြီးတော့ရလာတတ်တယ်နော်စုံတော့မလို့လို့ဖြစ်နေတယ်ပတ်စံလေးပြန်ပြီးတော့ဝင်လာတတ်တယ်အကျွေးရကြကြေးရလာတော့နော်အဲ့လိုမျိုးတွ
တွေကြုံတတ်တယ်တဲ့အဲနောက်တစ်ခုနောက်တစ်ခုနောက်တစ်ခုကဘာလဲဆိုတော့နှလုံးသုံးလုံးသမားတွေနှလုံးထိုးတဲ့လူတွေနှလုံးသုံးလုံးထိုးတဲ့လူတွေပေါ့နော်အဲကိုကမနေ့ပိုင်းတစ်ချောက်တစ်ချောက်တစ်ချောက်ဆိုထိုးမယ်ထိုးမယ်စဉ်းစားတာလားအာအိမ်မက်တွေအကြီးအမက်တာတစ်ချောက်ကငါထိုးမယ်တစ်ချောက်ကင်မယ်ငါတစ်ချောက်မှတစ်ချောက်တကယ်တကယ်ထိုးပြတော့တစ်လေးကိုထိုးပြတယ်ဗျာတစ်လေးကိုထိုးပြပြီးတော့တစ်လေးနဲ့ပေါက်သွားတာမျိုးအဲအဲ့လိုမျိုးကိုကအတွင်းထဲကနေပြီးတော့အော်တိုမက်တစ်လာတဲ့စိတ်ပိုင်းဆိုင်ရာအပြောင်းလဲတွေဖြစ်တာပေါ့အဲ့ဒီအပြောင်းလဲတွေကလည်းတဲ့ဘာအပြောင်းလဲဆိုကောင်းတဲ့အပြောင်းလဲဖြစ်တာပေါ့နော်ကောင်းတဲ့အပြောင်းလဲဖြစ်တာပေါ့ဟောမကောင်းတာမဟုတ်မကောင်းပြက်သွားတာမျိုးမဟုတ်အစဉ်ပြေမှာမဟုတ်လို့ပြောင်းလဲသွားတာမျိုးတွေဖြစ်တတ်ပါလေနော်ဒါကြောင့်မလို့စနေသားသမီးတွေကဒီကလောက်မှာအာစိတ်ပိုင်းဆိုင်ရာအပြောင်းလဲကိုတဲ့မကြောက်နဲ့နော်စိတ်ပိုင်းဆိုင်ရာအပြောင်းလဲကိုမကြောက်နဲ့စိတ်ထဲမှာတစ်ခုခုအပြောင်းလဲဖြစ်သွားရင်အထလာကပြီးတော့ဟာငါရည်ရွယ်လုံးကတစ်မျိုးပါငါတကယ်တကယ်လှုပ်ဖြစ်တဲ့အခါကျမှဘယ်လိုဖြစ်လို့ငါဓာကြီးကိုလှုပ်ဖြစ်သွားပါလိမ့်အဲ့လိုမျိုးမတွေးနဲ့နော်ပျော်သွားလိုက်အဲ့လိုအပြောင်းလဲဖြစ်တာကောင်းတယ်တဲ့အဲ့ဒီအပြောင်းလဲတွေကြောင့်ပဲကိုယ့်ရဲ့ကံတရားတွေပို့ပြီးတော့ကောင်းလာတာတွေပို့ပြီးတော့တိုးတက်လာတာတွေပို့ပြီးတော့အောင်မြင်လာတာမျိုးတွေကြုံတတ်ပါတယ်အဲ့တော့အဓိကတော့တူတူကြကြကောင်းလာတာဘာသာရေးနဲ့ပတ်သက်တဲ့ကိစ္စမျိုးတို့အဓိဋ္ဌာန်ဝင်နေတဲ့ကိစ္စတွေနော်မက်ဒီတေးရှင်းအလုပ်တွေနော်ကျွန်တော်ကကျင့်နေကျင့်နေတဲ့အကျင့်တွေဆိုရင်တူတူကြကြပို့ပြီးတော့ဒီမှာသူကဒီဒီနေရာလေးမှာကျွန်တော်တို့ဒီအလင်းရောင်လေးဖြာထွက်နေတဲ့နမိတ်မို့လို့အဲ့ဒါလေးတွေမှာတူတူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်ရေရန်ကြီးသွားဖို့ကြိုးစားနေတဲ့သူတွေဆိုရင်သူတို့ကအောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်တယ်။ဒီကတော့ပတ်စံကြီးတာငါတော့အာမခံတဲ့ကိစ္စအထင်းကောကြမ်းကြမ်းနေတဲ့ကိစ္စတွေမှာဆိုရင်အင်မတန်မှကောင်းပါတယ်။နောက်ချစ်သူကြီးသားတွေ၊သမီးကြီးသားတွေ၊ဇုံတွဲတွေအနှစ်ဦးသဘောတူလက်ထပ်ရချင်းထိန်းများမင်္ဂလာပြုရခြင်းနဲ့ကြုံရတတ်တယ်။အိမ်တော်တွေမှာဆိုရင်တော့သူတို့ကြကြအဲအစိမ်းမပြေဖြစ်နေတဲ့အိမ်တော်ကြီးတွေပြန်ဆင်းပြေးသွားတာမျိုးတွေကြုံရတတ်ပါတယ်နော်။ဒါစနေသားသမီးတွေအတွက်အင်မတန်မှကောင်းတဲ့ကံတရားဖြစ်ပါတယ်။စနေသားသမီးတွေအတွက်ထူးခြားချက်ကတော့စိတ်ပိုင်းဆိုင်ရာအပြောင်းလဲဖြစ်မယ်အဲ့ဒီအပြောင်းလဲဟာကောင်းသောအပြောင်းလဲဖြစ်ပါတယ်နော်အဲ့တော့စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစီတဲ့အကြောင်းဆိုရင်အဝါရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်အဝါရောင်တို့အစိမ်းရောင်တို့ကောင်းတယ်နောက်ခြေထိုးတာတွေကံသမဲထိုးတာတွေဝါသနာပါတဲ့စနေသားသမီးတွေဆိုရင်၅စ၄စုံ၄စ၅စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါနော်နောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကြာသာပတိဏ္ဏနဲ့ပတ်သက်တဲ့ပန်းတွေအစာတောက်တွေအသီးနှံတွေကတ်လူပူတော်ပြီးတော့ဆူတောင်းပါကြာသာပတိဏ္ဏဆိုတော့ကျွန်တော်တို့မင်းမျိုးပန်းတွေပါလေရပါတယ်နော်ပေါက်စီတွေပါလေရတယ်ပဲပြုတ်စီစန်းတွေပါလေရတယ်ပဲလော်တွေပါလေလူလူရပါတယ်နောက်စနေသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်အကောင်ဆုံးသောနေ့ရက်ကကြာသာပတိနေ့နဲ့ဗုဒ္ဓဟူးနေ့တွေရွေးချယ်ပြီးတော့လုပ်ပါပို့ပြီးတော့တိုက်တိုက်ဆိုင်ဆိုင်ပေါ့နော်ပို့ပြီးတော့အဆင်ပြေစေမှာဖြစ်ပါတယ်ဒါစနေသားသမီးများ23ရက်6လ2023ကနေ29ရက်6လ2023အထိဒီဘက်ကကလာမှတွေ့ကြမယ်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်တို့ရဲ့မေတ္တာချက်တွေကလည်းတဲ့ကျွန်တော်တို့မေတ္တာချက်တွေကလည်းကျွန်တော်တို့ရဲ့မေတ္တာချက်တွေအားဆိုရင်ဒီဟောရမြာဘုရားစာမီးပြဆက်မှုတွေချက်တွေပါခင်ဗျာဒါကြောင့်မို့ကျွန်တော်တို့ရဲ့ channel ဒီမှာပြရတာဆိုရင်ကြပါဟောရမြာဟောတာများအမြဲတမ်းစနေရင်တော့လည်းမေတ္တာအောင်းအောင်းလေးကိုတောင်းလဲမြအောင်ဆက်လုပ်ဖို့ပြပြီးတော့
นาทีพิเศษอันนี้ทำไมนาทีอุตราเสกยาสีดีการเดี๋ยวมาพระบรมนาถเสกยาสีการมาเนี่ยนาทีพิเศษนาพิเศษอยู่คุยกันนาพิเศษอันนี้ทำไมนาอุตราเสกยาสีการเดี๋ยวมาพระบรมนาถเสกยาสีการมาเนี่ยอุตราพิเศษนาพิเศษอยู่เอาคุยกันนาพิเศษอันนี้แสดงว่าการนาอุตราเนี่ยมันยาอุตราพิเศษนาพิเศษอยู่แสดงว่ามหาบุตรานี่มันยาอุตราพิเศษนาพิเศษอยู่พอการนี้คือนามารูปานี่มันยาอุตราพิเศษนาพิเศษอยู่เสกยาสีการเดี๋ยวมาเสกยาสมุทัยมาเนี่ยอุตราพิเศษนาพิเศษ
ပထမ်းဒီတောင်မြေကြီးရာယနေ့အတွက်အတိတ်တံကြီးရှေ့ရမြောက်အတိတ်တံကြီးရုပ်ဖက်ပူဇော်ရေးပြီးပါတယ်မြတ်စွာဘုရားအားလုံးမင်္ဂလာပါခင်ဗျာအခုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းတင်ခါ channel ကနေတင်ဆက်ပေးနေတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းတင်ခါ channel ကိုကြည့်ရှုပြီးတဲ့အားလုံးနဲ့ဆက်